ယ်တတိယပွဲဒီလာဂျီကိုကြည့်ရမယ်ကျွန်တော်တို့ဝေပန်းမသွားဘူးเนาะဖစ်စကယ်ပိုင်းကြမသွားဘူးလို့လိုအပ်တယ်ဗျဘာလို့လဲဆိုတော့သုံးပွဲဆင်းသွားပြီအချိန်ကာလလည်းပြီးရှိတဲ့အတိုင်းပဲဗျเนาะတနာကြီးပွဲကနေပြီးတော့စတင်ကစားလာခဲ့တာအချိန်ကတော့ပေါ်ကြမြင့်သွားပြီဗျဒီမှာအားသာသမားတွေเนาะဖစ်စကယ်ပိုင်းကြဆင်းမသွားဘူးတော့အရေးကြီးပါတယ်ခင်ဗျာเนาะเออซาบิครับเอาเลยเบรีกูครับสลินทุสลินทุก็จ้อบรอโหเรามาทุบต้งลาไปตื้อยาครับอุญมาริเลยจ้อบรอโหป่ายๆไหนๆเพชรตัวป่ายๆไหนๆก็มีเลยครับเนาะดังนั้นเลยมาก็เอลูอีชาก็ตะแมสลินทุก็ได้มาเวรเอาดิซอรี่ครับเจกูเองအဲ့ဒါနဲ့ဖတ်စဘောဖတ်စဘောကြီးချော်ပြစ်တာဒီလားဒါပေမဲ့သူ့ရဲ့မာယုံမှုကိုသူပဲပြန်ပြီးတော့ဂျူပေးလိုက်တာအေးမြန်မာနမက်အင်ဒိုနီးရှား၃မက်โอเคကိုပိုင်ဆိုင်ရမယ့်အမှတ်ကိုပိုင်ဆိုင်ထားရတော့ကျွန်တော်တို့ဘာမှပြဿနာမရှိဘူးကိုဘက်ကလည်းမြန်မာနေတယ်ပါပါတယ်ကျွန်တော်ဇင်ကူကိုကျွန်တော်ဝေဖန်ရမယ်ဆိုရင်တော့ဇင်ကူဟာဖတ်စဘောတွေဖတ်ထားတယ်ညာနဲ့တေတိုင်းသူတလုံးမှမမာသေးဘူးဗျပွဲစဉ်တစ်လျှောက်လုံးဟိုပထမဝဲကလေးကပေါ့နော်စင်ပြီးဖိုင်နေကလေးကသူလုံးဝမမာဘူးစင်ပြီးဖိုင်နေကလေးကသူဘယ်နဲ့တေတိုင်းကဲစင်းလင်းတို့ယင်းကွာစင်းလင်းတို့ဟောင်းလေသူယင်းတာကတော့တလုံးမှတော့မအောင်သေးဘူးယင်းတော့ယင်းတာပဲကျွန်တော်လည်းမြောက်သွားပေးနေရတာဗျနော်ရှိရမယ်ဗျာနော်ထိုးတာပဲဗျာနော်ဂျင်ကိုစီလင်းဘက်ကတော့ထိုးတာပဲဗျာအချက်သေးအော်ဒီတော့အချက်သေးရကိုဖတ်ပြအောင်ထွက်လာတယ်ဗျာမြန်မာကတော့အင်ဒိုနီးရှား6မက်မြန်မာက3မက်တင်းသလုံးကတော့ခြေတွေကအရင်ကြီးတယ်ဗျာကိုရရှိမဲ့ကိုပိုင်ဆိုင်မဲ့အမှတ်ကတော့ကိုရအောင်ကစားနိုင်တယ်ဗျာပါလေခင်ဗျာကောင်းပါလေခင်ဗျာဖတ်စဘောရိုင်းရိုင်းသွားပြီဆိုပြီးတော့ဒီဘက်ကလင်တာနောက်ကိုဆက်ဆိုးအေးစစ်စစ်လေးဖတ်လာမယ်အနေငယ်စစ်စစ်လို့ဖတ်စဘောရိုင်းရိုင်းနေပြန်နှလုံးရှိပါရောဘေဘလိုဘေဘလိုကောင်းပါလေခင်ဗျာတော့ပြင်ပြရတဲ့အတိုင်းပဲအဲဒီစာပစ်ကတော့ဘာမှမရှိဘူးလို့ပြောရမယ်ခင်ဗျာတော့ဒါဖိုင်တာရဲ့စာပစ်ကလေးပါဝေးဝေးတယ်ခင်ဗျာတော့ဖိုင်တာစာပစ်ကတော့ဘာမှမရှိဘူးဒီကနေ့ဒီနေ့ပိုင်ဆိုင်မှုတို့မြန်မာပဲစပြီးတော့ချိုးဖောက်မယ်။ဟေးဇင်ကိုတော့မှရဲနေလို့ဟေးဟေးဟေးဒါပဲ။ကဲကျွန်တော်ပြောခဲ့သလိုပဲသူများပိုင်ဆိုင်မှုကိုမြန်မာကပဲဗေရီကူဗျာ။ဟောဗေရီကူဗျာအောင်တယ်ဗျာ။တော့ပါတော့ဝါထားပြီးတော့ဟုတ်ကဲ့ဇင်ကူကတော့ခုနပုံစံတိုင်းပဲဖိုင်တာရဲ့ခြေကုန်လေးတွေကိုရောက်တန်းချပေးတယ်ခင်ဗျာ။ဟောဒါတော့ကဖိုင်တာရဲ့ဖမ်းခြင်းဟာအနေငယ်ရိုင်းပါတယ်။လစ်ပလာကတက်တက်လဲလဲနဲ့တင်နိုင်လို့ဒါလည်းသူတို့အောင်မြင်သွားတာဖြစ်တယ်ဗျာနော်။ဇင်ကူကလည်းတပုံးနဲ့ပဲ။ဆေးပါကြီးကွာ။ဖိုင်တာကွာ။အနေငယ်အောက်သွားပြီးတော့ပိုက်ထဲကိုကန်ချလိုက်တယ်အမှတ်က10မှတ်အင်ဒိုနီးရှား10မှတ်ဖြစ်သွားတယ်ပေါ့ခင်ဗျာနော်ရပါတော့ကျောင်းပြတော့တောင်းဖို့တင့်ပြီးလို့ကျွန်တော်ထင်တယ်ဗျာနော်စင်လေးတို့ကဲဒီမှာဖန်တရာမှာပဲဖြစ်ပါလေဒီတော့တော့သူတို့လေပလာကတော့လိုင်းဝင်ဘောတက်တယ်နော်ဘောတက်တာနှလုံးရတယ်ကြပြန်တော့လေစင်လေးတို့က
ကောင်းလို့ပါတယ်ဗျာနော်ဈေးကိုကလည်းတရရတာခက်ခဲတယ်ဘယ်လိုရှာမလဲခွန်းနေပဲအဲ့ခွန်းနေပဲမိရမိမိဘလော့ရှိရတယ်အများနဲ့ကန်းနေတယ်အင်ဒိုနီးရှားဖိုက်တာတော့ဒီလိုဒီလိုမှာတော့အချင်းတွေကိုကန်ချသွားတယ်ဗျာနော်စနစ်တို့ကိုမတီးဘူးဆိုရင်တော့ဒီလိုကဝေးဖို့တောင်ဖြစ်နိုင်တယ်ခင်ဗျာနော်အချင်းတွေကိုနော်အောင်မီအဲ့ဒါစီလင်းတို့ထိုးနေတာတော့စီလင်းတို့အဲ့ဒီ line ကိုထိုးနေတာဗျဘာလို့လဲဆိုတော့ဟိုဘက်ကနည်းနည်းအလူဆောင်ပြီးတော့ site change သွားပြီခင်ဗျာနော်ကျွန်တော်တို့ဒီ line ကနိုင်မဖြစ်ပါခင်ဗျာနိုင်မကျွန်တော်တို့ကနောက်ဆုံး line ကိုကြည့်ရမှာပထမ line မှာမြန်မာကရှုံးခါတာခင်ဗျာနော်ကဲရွှေမြန်မာရေးချက်တိတ်ထားပါအောင်ခင်ဗျာကဲဒီ server ကဒီ fighter server ကကျွန်တော်တို့ဘာမှ pressure မရှိဘူးဗျအတားရဖတ်တန်နိုင်တယ်ဒီ fight ဒီ server ဘာမှမရှိဘူးဗျဘောမှာလိတ်သွားတယ်ခင်ဗျာ။ဆိုရင်လက်ဘောမှာချက်လျှောက်သွားတယ်ဗျာ။အဲ့အတွက်ကြောင့်မို့အပေါ်တိုင်းလူကြီးကဖမ်းထားတယ်ခင်ဗျာ။လက်ကိုကြည့်မယ်ခင်ဗျာနော်။မကုန်းရယ်။အမိုင်ပါပဲ။လူကဘာဖြစ်တယ်မသိဘူးဗျာ။မြန်မာရောက်ဖို့ပဲရေးကြည့်တယ်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။အခုချိန်မှာသူတို့ချဲလန့်လည်းမကုန်းနဲ့တူတယ်ဗျာ။မြန်မာကဆက်တမဲ့။ဒီရှာကဆယ်မဲ့ခင်ဗျာ။ไอ้ดากว่าเอ้ดีซาเบกอ่ะ AC ป่ะมามาไม่ชินดีซาเบกฮะอ่าบาเลยกว่าไม่เอาอย่างเงี้ยไม่เอาอย่างเงี้ยป้าไม่ตันมุอย่าจรุไปอ่ะดิไปอ่ะแล้วโลโลไม่ตันมุอย่าตะแกไม่ตันมุอย่าเนาะอ้ายัดเสร็จไล่ดากว่าจรุรู้ป่ะตะแกไม่ไปได้มุอย่าดินี่เนี่ยเปลี่ยนไปตีๆเลยเปลี่ยนกระดาษมั้ยซิลินทุ่นในซิงโกยကဲဒီ3လုံးပြဖတ်တယ်เนาะစကားမတူသွားမှာဖြစ်ပါတယ်ဒီလိုပါဆိုရင်တော့အင်ဒိုနီးရှားတင်းဟာဘောင်းနိုင်တာဖြစ်တဲ့အတွက်ကြောင့်မို့ဒီလိုဘာတင်းကတော့ရရှိပါဖြစ်ပါတယ်လိုက်ပြီးတော့နိုင်တယ်ခင်ဗျအဲ့ဒါတော့တွေ့ရှိရတယ်ခင်ဗျဒီနေ့ပါတယ်ဟုတ်ကဲ့ပါမာတင်းကတော့ကန်ချမာလေးကတော့မျက်နှာသာပေးနေပြီခင်ဗျာနော်ဒီကောင်းကြီးနေစားပြထိုးတဲ့လုံးဝမကြော်ဘူးခြေတော့ကစီးတဲ့ကိုကျသွားတာဖြစ်တဲ့တော့တော့ညာခါရည်ဒီကတော့ဆက်ကားမဲ့တူသွားပြီခင်ဗျာနော်ဘာဘာ干嘛
ားမဲ့ပဲဖြစ်ပါလေခင်ဗျာဆက်ကနေမဲ့အင်ဒိုနီးရှားတင်ရဆိုရင်စကူးမဲ့ဖြစ်ပါလေခင်ဗျာ။ဟောက်ရောကွာ။တို့ဒီမှာတင်ရဒီဘွဲကိုရှုံးလေးသွားခဲ့မယ်ဆိုရင်တော့ဒုတိယနဲ့ပဲခြေနဲ့လိုက်ရတော့။ဆင်းတဲ့စားပြရဆိုရင်ဒီမှာဖိုက်တဲ့ထူချလိုက်တဲ့အတွက်